ဟောပြောဖို့စပြီဆိုတော့ဘုန်းကြီးတို့9နာရီခွဲဖို့ငါမင်းနေကဲဒီ9နာရီခွဲပါပါပြီလို့ရှိဟိုဘက်ဘုန်းကြီးတို့ဆွမ်းစားဖို့9နာရီခွဲတော့9နာရီလောက်အချိန်ရ9နာရီမတော့ခဲ့ဘုန်းကြီးတို့ကခရီးဆက်ချက်အဲ့တော့အချိန်ဘုန်းကြီးတို့တနာရီလောက်ရပါတနာရီလောက်ရတဲ့အချိန်အတန်းမှာဘုန်းကြီးတို့တခြားစကားတွေအများကြီးမပြောဘဲနဲ့ဓမ္မကထာပဲပြောပါမယ်ကျေးဇူးတော်အားလုံးကျေးဇူးတင်ပါတယ်နာနေခင်ကာလကောင်းမှုကိုပြုကြတဲ့အတဲကြောင့်ကောင်းမှုပြုတဲ့နာနေခင်ကြီးကောင်းသောနာနေခင်ပဲကောင်းမှုပြုခွင့်မရတဲ့မနဲ့ခင်ဟာကောင်းသောမနဲ့ခင်မဖြစ်နိုင်။တမန်ဗုဒ္ဓမင်းကြားတဲ့ပုဒ္ဒံတွေထဲမှာပုပ္ပန္နသုံးဆိုတာကိုဖတ်ပါ။အခုဒီတရားပွဲမှာဘုန်းကြီးတို့ဇေလာလာပြီးတော့ထိတွေ့တဲ့ဒကာကြီးကအရှိတိုင်းပညာဌာနဒကာကြီးတဲ့ရှိတိုင်းပညာဆိုတာဘာလဲလို့ဘုန်းကြီးကဒါတွေနဲ့ပတ်သက်လို့ဘုန်းကြီးကတော်တော်ဘုရားဗုဒ္ဓနဲပါတယ်အဲဒါကြောင့်မေးကြည့်တယ်အရှိတိုင်းပညာဆိုတာဘာတွေလဲလို့ဆိုတော့အရှိတိုင်းမှာရှိနေတဲ့ဘာသာရေးစာပေယဉ်ကျေးမှုအဲဒါတွေကိုသင်ကြားတဲ့ဌာနဟာအရှိတိုင်းအဲဘာသာဌာန The Department of Eastern Study ပေါ့အမေရိကန်မှာခေါ်ရင်တော့ဘုန်းကြီးကဒါတွေသိမသိပါဘူးကမ္ဘာလမင်းတက်ကတော့ရောက်မှာအော်အရှိတိုင်းပညာဆိုတာကြားရတော့ဘုန်းကြီးကျေးဇူးတင်ပါတယ်ဒါတော့အရှိတိုင်းပညာလို့ဆိုတဲ့အတွက်ကဘာသာကြီး၄ခုစလုံးကအရှိတိုင်းပညာထဲမှာပဲပါလိမ့်မယ်လို့ထင်တယ်ကိုယ်ပဲတဲ့ဘာသာတရားမှန်မြတ်အလုံးအရှိတိုင်းမှာပဲပေါ်ပေါက်တာအနောက်တိုင်းမှာဘယ်ဘာသာတရားမှမထွန်းကားဘူးဘယ်ဘာသာတရားမှမမွေးဖွာဘူးသေတ္တရခေါရမဗုဒ္ဓ The founder of Buddhism was born in East Bay. သူလည်းလုံမင်းနေမှာဖွားတာ။မိုဟာမက် The founder of Islam medicine born in Mecca, Saudi Arabia. သူလည်းအရှိတိုင်။ Jesus Christ, the founder of Christianity, also was born in Jerusalem, Asia. Hinduism.သူကတော့ဘောင်းတာမရှိသူက gradually development ဖြည်းဖြည်းချင်းတိုးတက်လာတွေးရင်တွေးရင်နဲ့တိုးတိုးလာတဲ့ဘာသာရေးဟာဟိန္ဒူဘာသာအဲ့ဒါပြည်ကြီးရဲ့ဟိုအနောက်မြောက်မြေကြီးငါးခုထွန်ကားတဲ့အရာမြေကြီးငါးခုပိန္ဒုမြေသို့မဟုတ်အိန္ဒုမြေအဲ့ဒီအိန္ဒုမြေကိုဗဟုထားပြီးတော့မြေကြီးငါးခုနဲ့လက်ပဆူပြေတဲ့အရက်ကိုဘာအရက်လို့ခေါ်မလဲ This is a question to you ကပြောသားမှာအရှိတိုင်းပညာဘယ်လိုမမေးသေးခင်ကိုကမေးထားအိန္ဒိယပြည်ထဲမှာမြင့်ငါးစင်းနဲ့အလွန်ကြော်ကြဲတဲ့အရာတစ်ခုရှိပါပန်ချပါဗျာပန်ချ yes thank you for your answer နော် correct answer နော်အဲ့ဒီစလုံးကိုဘယ်လိုခွဲပြီးတော့အဓိပ္ပာယ်ဖော်မလဲလို့ဆက်မေးရင်ကြာသွားမှာဆိုလို့ရှေ့တန်းဆရာကြီးဘုန်းကြီးမမေးဘူးဘုန်းကြီးပဲပြောပါမှာဟုတ်လားပင်စဆိုတာငါးခုအာပရမြင့်မြင့်ငါးခုကိုပင်စအာပအဲ့ဒါကလားဒီဘတ်တော့ပဉ္ချပဒီလိုဖတ်တာဗမာပြည်ကျမ်းမှာပဉ္ချပီတွေပါလိဖြစ်ပါအဲ့ဒီအရာမှာအိန္ဒုမြင့်ဝန်ဒေတာကလူတွေတွေးတွေးပြီးတော့ပေါ်လာတဲ့ဘာသာဟာအိန္ဒုဘာသာလို့ဆိုရမှာ
လိုက်လိုက်လေလေဒီချက်ကနေပြီးတော့အတန်ကိုထုတ်ယူလိုက်တဲ့အခါကျတော့ဟိန္ဒူလို့ဒီလိုဖြစ်သွားတာပဲအဲ့လိုဟုတ်မယ်လို့ထင်တာပါပဲမဟုတ်ရင်အခြေတန်းဆရာကြီးပဲမေးရောဟုတ်လားအဲ့ဒီအိန္ဒုမြို့ဝမ်းမှာဟိုကောကိရှတောင်တန်းကြီးတဝိုက်ကအာရိယန်လူမျိုးတွေရှင်းလာပြီးတော့အခြေချပြီးတော့တွေးတာမြေဝံမြေဝံဒေသမြေဝကျွန်းပေါ်ဒေသဆိုတာတိတ်လှစိတ်ဆိုးနေရေကလည်းကောင်းနေရေရှမ်းလည်းအတွက်ကြောင့်မလို့မြေလည်းကောင်းဗမာပြည်ဧရာဝတီကျွန်းပေါ်ဒေသအတိုင်းဒါလောက်လှပတဲ့ကဘာမြေကိုဘယ်သူဖန်ဆင်းတယ်လဲလို့လူတွေတွေးတာအဲ့ဒီအတွေ့အကြုံမှာဖန်ဆင်းရှင်ကိုဖော်ထုတ်ကြတော့ပြန်မာ is a creator ဆိုသူတို့ပေါ်လာဒီလှပတဲ့ကဘာမြေကြီးကိုဘယ်သူထိန်းထားတယ်လဲမိန်တိတ်နာရှာတဲ့အခါကျတော့ဘိရှင်တို့ကိုတတ်တွေ့တယ်တခါလေကျတော့ရေရှမ်းလို့ပြက်ကုန်ပြီတခါလေမီးလောင်လို့ပြက်ကုန်ပြီမုန်တိုင်းတက်လို့ပြက်ကုန်ဟာဟု is a destroyer ဖြစ်စေတာဘယ်သူများလဲဆိုတော့ရှင်ဝကိုတတ်တွေ့တယ်ဘယ်နှယောက်တွေ့လိုက်ဖန်ဆင်းတာဘယ်သူလဲစောစောလေးကပြောပါလားမိတ်မှာပါဗျာဟောပဲမဟောပါနဲ့လို့အဲ့ဒီအိမ်လူမြန်မာကလူတွေတွေးတွေးပြီးတော့ပြောကြတာကဘာကိုဖန်ဆင်းတာဘယ်သူလဲဗျာမစောက်လျှောက်ထိမ့်သိမ့်တာဘိရှင်တို့ဖြစ်စည်းပြတာဘုရားတရားတော်မှာကတော့နော်လူသားတွေရဲ့ဘဝကိုခရီးလုတ်တာအဝိဇ္ဇာတဏ္ဍကံလူဘဝကိုမိန်တိန်လုတ်တာကကံအိတ်စိတ်ဥဒုအာဟာရလူဘဝဖြစ်စည်းတာကလောဘဒေါသနဲ့မောဟဓမ္မသက်သက်ပဲအဲ့ဒါဘုဒ္ဓဇင်ဘုရားရဲ့ philosophy အဲ့ဒါကံစိတ်ဥဒုအာဟာရဆိုတော့လူနဲ့တစ္ဆက်ထဲတစ်ထပ်ထဲပဲကံပြောလို့မလိုဘူးလူတန်တာမှာစိတ်လူတန်တာမှာဥဒုဆိုရင်အပြင်ဘက်ကတెంပရေချာကိုဆိုလိုတာမဟုတ်နော်လူခန္ဓာထဲမှာရှိနေတဲ့ဥဒုကိုပြောတာအဲ့ဒီအဘဒိသောဝါရောနော်ဓာတ်ကြီး၄ပါးဟာလူခန္ဓာမှာရှိနေတဲ့ဒါဝေဒနာပဲအဲ့ဒီလေးခုမြန်နေရင်ဒါ comfortable ဒီလေးခု out of balance ဖြစ်သွားပြီဆိုလို့ရှိရင် uncomfortable ဖြစ်တာဒါနဲ့ထိန်းတာနော်အဲ့ဒါကြောင့်ဗုဒ္ဓဘာသာအရလူကိုဖန်ဆင်းတာကအဝိဇ္ဇာတဏ္ဍကံသစ်ပင်ကိုဖန်ဆင်းတာမျိုးစေ့နဲ့မြေနဲ့ရေကဖန်ဆင်းတယ်လို့ပဲမျိုးစေ့ရဲ့မြေရဲ့ရေရဲ့သုံးခုမြတ်တာဆိုတာပေါင်းတဲ့အတွက်ကြောင့်အပင်ဆိုတာပေါ်တယ်လို့ပဲလူလည်းပဲဘာနဲ့ပါပေါ့အဝိဇ္ဇာတဏ္ဍကံနော်ဒီသုံးခုပေါ့ ignorance craving andvolitional action အဲ့ဒီသုံးခုပေါင်းတာလူဖြစ်လာပြီးတဲ့ဒီဘဝကိုဘာထိန်းတယ်လဲဘာကထိန်းထားတယ်လဲဆိုတော့ကံစိတ်ဥဒုအာဟာရဒီဘဝကြီးပြတ်သွားတာဘာကြောင့်ကဘာကြီးပြတ်တယ်လဲအပြင်ဘက်ကဘာကြီးပြတ်တာရောဒီအတွင်းကဘာပြတ်တာရောအဝိပြတ်တာကလောဘဒေါသမောဟသူတို့ကဖြစ်တာဒီတော့ခရီးတာကအဝိဇ္ဇာတဏ္ဍကံမိန်သိန်းတာကကံစိဥဒုအဟာရဒေသန်ယာက greed hatred and delusion အကောင်လုံးဟာလူမှာပဲရှိတယ်အလုံးပဲမှာရှိတယ်အိန္ဒုမြဝန်းကလူတွေတွေးတာကတော့လူအပြင်ဘက်ရောက်သွားတယ်ဖန်ဆင်းလိုက်တာမြတ်မာဆောင်းလျှောက်ထိမ့်သိမ့်တာပေရှင်တော့ပြီးတော့ဖြည့်စည်းတာကရှင်ဝအဲ့ဒီသုံးခုဟာသူတို့ရဲ့ယရနာသုံးပါးပဲတဲ့သရိမူလီအာဒီဒေဝတာဒီလိုခေါ်ဘုသူရအပြည့်နဲ့အဲ့ဒါလေးတစ်ဆက်တည်းဆက်ပြီးတော့မှတ်လိုက်ကြရအောင်အဲ့ဒီဗြဟ္မာဘိရှင်တို့ရှင်ဝဆိုတဲ့အလွန်အရေးကြီးတဲ့ဒီတကုရှင်၃ယောက်အတူချုံပြီးတော့သူတို့ကရှစ်ခိုးဖို့အသုံးပြုဖို့လုပ်တဲ့အခါကျတော့ဘုရားဘာသာတွေကဗုဒ္ဓံဓမ္မံသံဃံကိုဗုဒ္ဓံသဆိုတာမျိုး
အရဟံကိုလည်းပဲဟာတလုံးထဲမှာအရိယကောက်တွေဟိုတဲ့ဒီတဲ့ထည့်ပြီးတော့ရေးတာမျိုးဟိန္ဒူတွေကလည်းပဲအဲ့ဒါသူတို့လည်း summarize လုပ်ကြည့်တယ်မြန်မာဖန်ဆင်းရှင်ရဲ့ကိုယ်စလဲကိုအအခရာနဲ့သူတို့ကသတ်မှတ်ဆောင်းချောထေသိန်းနဲ့ဗေရှင်တို့ရဲ့နေရာမှာတော့ဥအခရာကသူက representative လုပ်ဖြစ်စည်းတဲ့ရှိဝရဲ့နေရာမှာတော့မအက္ခရာကိုသတ်မှတ်အက္ခရာဘယ်နှလုံးရအရဲ့ဥရဲ့မရဲ့အဟုတ်လားနောက်ပြီးတော့ဥမအဲ့ဒီသုံးခုပေါင်းလိုက်လို့ရှိရယ်လေသာဖြစ်တာအုံဆိုအဲ့ဒါခင်ဗျားတို့ဣတိပိသောရွတ်တော့အုံထဲသေးတယ်ဗုဒ္ဓဘာသာအောက်တန်းကြပါမယ်သွားမရောနဲ့ဟုတ်လားထေရဝါဒဣတိသာသလှုပ်ရှင်ညဗုဒ္ဓရဲ့အဆုံးအမတွေထဲမှာအဲ့ဒီအုံကိုသွားကိုမထည့်နဲ့တန်ရှင်းသောထေရဝါဒဗုဒ္ဓသာသနာတော်ကိုထိမ့်သိမ့်မဲ့တည်ဆောက်မဲ့ဆိုလို့ရှိအဲ့ဒါမျိုးတွေမရောစေနဲ့တရားဒီလောက်ဆိုသိမ့်မို့တော့ကောင်းပြီတဲ့ပေးတာခုနကလေးပေးတာ6သားမှဆိုလို့အဲ့တော့အုံးဆိုတာအဲ့လိုပါဘုရားဘာသာတွေကောင်းကောင်းမသိချာကြတော့အုံးဗုဒ္ဓံသရဏံခိသံမိဒီလိုလှုပ်ရှင်တဲ့လူတွေအများကြီးပဲဗုဒ္ဓံသရဏံခိသံမိရိုးရိုးပရိစိတ်ထအာမရအုံးဗုဒ္ဓံသရဏံခိသံမိလှုပ်လှုပ်အဲ့တော့ဗုဒ္ဓံသရဏံကိစ္စမီးဆိုရင်နည်းနည်းလေးတော်အောင်မလားမသိဘူးအဲ့ဒီတဲ့ပို့ဆိုတာကအုံးဣတိပိသောဆိုတာကပို့ဆိုဖခင်ရဲ့ဂုဏ်တော်တွေပေါ်မှာဗြဟ္မာပိရှင်တို့ရှိဝတော်ကိုလွှမ်းမိုးခြင်းတဲ့စိတ်ထားဟာကိုယ့်ဘာသာတရားကိုကိုယ်ကိုယ်တိုင်ဗာဖြစ်တာဟာမလွတ်ကြပါဘူးနော်တန်တန်ရှင်းရှင်းဟိန္ဒူဘာသာကိုးကွယ်ခြင်းနဲ့အပြတ်ဘာကိုးကွယ်လိုက်ခိစ္စမရှိဘုရားဘာသာဆိုရင်လည်းဘုရားဘာသာသန်းသန်းရှင်းရှင်းလုပ်လိုက်အဲ့ဒါသွားမရောပြည့်နဲ့နော်အဲ့ဒါဟိန္ဒူရှင်ဘယ်လိုပေါ်ပေါက်တယ်လဲဆိုတာလေးကိုအခုပြောနေတာ religion နေနဲ့ပတ်သက်လို့အိန္ဒုမြင့်ခွန်းကအာရိယလူမျိုးတွေတွေးတာလှပ်ပတဲ့ဒီကဘာကိုဘယ်သူများဖန်ဆင်းလေတယ်လဲဆိုတော့ဖန်ဆင်းရှင်ဘာယမြန်မာယဘယ်သူများထိန်းထားတယ်လဲဆိုတော့ဗိရှင်တို့ယဘယ်သူများဖြစ်စီဖြစ်ပါလိမ့်မလဲလို့ဆိုတော့အဲ့ဒီသုံးခုကိုပေါင်းပြီးတော့မှအုံဖြစ်တယ်ဆိုတာကဒါကအပူဒီထဲမှာပါသွားတာသို့တော်လည်းပဲသူကအရေးကြီးတဲ့နေရာမှာ important ရောမှာဒီကနေ့အုံကရှိနေတယ်ဟိုဒီဘက်တရုတ်ကိုရီးယားဂျပန်မြောက်ဘက်ကိုသွားတဲ့ဗုဒ္ဓဘာသာမှာအုံဟာဘလောက်တန်ဖိုးကြီးတယ်ဆိုတာကိုမဟာယာနဗုဒ္ဓဘာသာကိုလေ့လာရင်တွေ့မယ်။အဲဒါမဟာယာနဗုဒ္ဓဘာသာမှာအုံကနေရာကောင်းကောင်းယူထားတာကိုထောက်ရှင်းဖြစ်ဟိန္ဒူဝါဒရဲ့လွန်မှုမှုဒီမဟာယာနထဲမှာဘလောက်ရောက်တယ်လဲဆိုတာကိုခမန်းလို့ရ။ဒီကနေ့ဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာနိုင်ငံတော်လို့အမည်ခံတဲ့ပြည်တော်စုမြန်မာနိုင်ငံတော်မှာလည်းပဲအဲ့ဒီအုံဟာနေရာတော်တော်များများဝင်းယူလာတယ်မနလိုအောင်တို့ဟောမဖြစ်ပါဒါပေမဲ့တန်တန်ရှင်းရှင်းတော့ဖြစ်ချက်တယ်အဲ့ဒီမြန်မာဘိရှင်တို့ရှိဝါကိုအုံဒီတစ်လုံးပေးမြတ်ဗုဒ္ဓကိုလည်းပဲနှလုံးလောက်တော့ပေးစေခြင်းနဲ့သဘောပြောပါတော့ပါအဲ့တော့အုံးဆိုပြီးတော့မြန်မာဘိရှင်တို့ရှိဝါတော့ကအုံးဒီတလုံးလောက်ရပြီးတော့ဘုရားကြာမှာအုံးဒီလက်ညှိုးလောက်တစ်စိမ့်ပဲရတယ်ဆိုရင်ဘုန်းကြီးတို့ဘုရားဘက်ကနားတယ်ဗျစဉ်းစားကြည့်လေကိုစွန်းတော်တင်တာကိုပြန်ကြည့်ကြကိုအိမ်ရောက်ရင်လက်ကိုဘုရားရှင်ကိုပြန်ကြည့်ဘုရားအုံးဒီလက်ညှိုးလောက်အစိမ့်ကလေးနှစ်စိမ့်သုံးစိမ့်ပဲတင်တာအလုံးလိုက်မတင်ဘူးခုမှအလုံးလိုက်ဖြစ်နေတယ်မနာလိုဝန်တော်တော့မဖြစ်ပါဘူးစားပါစေသူတို့လည်းပဲ
ဘုရားဘာသာအနိခာယံကိုဖျားကိုကိုတံဖို့မြင့်ထားနော်ဒီလူဘဝရဲ့တံဖို့ဆိုတာဘာတွေလဲဆိုတာအလေးအနက်စဉ်းစားလို့ရှိရစဉ်းစားကြရတယ်အများကြီးတွေကဒီကနေ့တော့ဘုန်းကြီးတို့ကဓမ္မတစ်ခုကိုပြောနေတာပါအဲ့တော့ဟိန္ဒူလို့ခေါ်တဲ့ဘာသာတရားဟာအိန္ဒုမြင့်ဝန်းကလူတွေတွေးရင်တွေးရင်လေဒီ3ယောက်ပေါ်ပေါက်လာပြီးတော့ကိုယ်ခွဲဇာတိဖြစ်သွားတာအဲ့ဒီနောက်မှာပေါ်သွားတာဒီအများကြီးရှိသေးတယ်အဲ့ဒါအဲ့ဒီပုဂ္ဂိုလ်ကြီး3ယောက်ကိုပူဇော်ဖို့ဆိုပြီးတော့ကျမ်းစာတွေကိုနော်ရေးကြရေးကြရှင်းကလူကရေးသွားမဆုံးတာကိုနောက်လူဆက်ရေးမဆုံးတာကိုနောက်လူဆက်ရေးအဲ့ဒီလိုရင်းရင်းရင်းနဲ့ဝေရသုံးပုံဆိုတာပေါ်လာတယ်။ဗြဟ္မာကဆင်းပြီးတခါမှမဟောဘူးညာ။ဗြဟ္မာဟူသာကိုယ်ခွင့်နေတဲ့ဗြဟ္မာကြီးဆင်းပြီးတရားဟောရရင်လို့ရှိဘူးသလား။မရှိဘူး။ဒါပေမဲ့ဗြမနေဆင်းဆိုပြီးတော့အဲ့ဒါစာဥဒိအများကြီးလာ။ဗြမနဝါဒ။အဲ့တော့ဗြမနလို့အမိခံတဲ့ပုဂ္ဂိုလ်တွေရေးတာ။အဲ့ဒါဘာဖြစ်လဲဝေဒသုံးပုံဣရုယဇုပါမအာထဗနာကတော့ယသိတွေနောက်မှစီမံတဲ့မော်တွေစေးတွေအင်းတွေအောက်လန်းပညာမျိုးတွေခမျာများပါလာကအာထဗနာဣရုယဇုပါမဆိုပြီးတော့ဘယ်လိုသုံးပုံပေါ်လာဒါဝေရန္တဝါဒဆိုပြပြန်ပြန်ရှင်းရဖို့ရချိန်မရှိJesus Christ in Jerusalem မှာမွေးတယ်မြတ်ဗုဒ္ဓနောက်623နှစ်နောက်ကျဘောမက်ကြီးမက္ကာမှာမွေးတယ်မြတ်ဗုဒ္ဓနောက်1180နှစ်ပေါင်းနောက်ကျသိဒ္ဓတ္ထဂေါတမသည်တက္ကတန်းရဲ့လုံပြီးဒီဥယျာဉ်မှာမွေးတယ် Jesus ထက်လည်းပဲစောတယ်ဘောမက်ထက်လည်းစောတယ်ဟိန္ဒူဘာသာကြတော့ဘယ်နှစ်ကစတယ်လဲမသိဘူးဘယ်သူစခဲ့မှန်းလည်းမသိဘူးသူကြတော့ဖောင်းတာတည်ထောင်သူလည်းမရှိဘူးစတင်ပေါ်ပေါ်တဲ့ခုနှစ်သက်ကလေးမှတ်သားချက်လည်းမရှိဘူးလေးခုအဲ့ဒီတည်းထဲခြင်းလေးဆိုရှင်ထဲအောင်ပေါ့ဂျူရီဇင်ဘာထဲလိုက်အောင်ပေါ့ငါးခုအဲ့တော့ဘာသာတရားငါးခုစလုံးကိုအကုန်ကြည့်လိုက်ရင်ဘယ်ဟာမွေးရလဲအေရှာအရှိမာကြီးပဲမွေးတယ်အဲ့တော့ဘုန်းကြီးထင်တယ်အရှိတိုင်းပညာဆိုတာဒီငန်းကုစလုံးပါဝင်ပြီးတော့သင်ရမယ်လို့ထင်တာပဲမသိရသေးရင်သင်ဖို့ကြိုးစားဖို့တိုက်တွန်းပါတယ်အမေရိကန်တိုင်းပြည်မှာရှိတဲ့တက္ကသိုလ်တွေမှာအရှိတိုင်းပညာဌာန The Department of Eastern Studies ဆိုလို့ရှိရင်အဲ့ဒီဘာသာကြီး၄ခုနဲ့ဒီဘက်တိုင်းပြည်ကရည်ကျဲမှုလေစာပေတွေကိုအကုန်လုံးအစိမ့်စိမ့်ခွဲပြီးတော့သူတို့သင်ကြပါတယ်။ဒီနေ့ထဲမှာအားရစရာကောင်းသွားတာလေးတစ်ခုကိုဘုန်းကြီးတို့အတွေ့အကြုံလေးနဲ့ရှင်းပြီးတော့ပြောအောင်။တနက်စီတီနဲ့ next day ဆိုတဲ့မြို့မှာဘန်ဒဗစ်ဆိုတဲ့ University တစ်ခုရှိပါတယ်။အဲ့ဒီ University ကဒီကနေ့ကနေနောက်ပြန်ရေတွက်ရင်နှစ်130လောက်အသက်ရှည်သွားပြီ။ဘန်ဒဗစ်ဆိုတာလူမျိုးကတော့အီတလီလူမျိုးပဲအမေရိကန်ဘွား။ဒါလည်းစိတ်ဝင်စားဖို့ကောင်းလို့သူ့ story လေးနည်းနည်းလေးပြောချက်။ဘန်ဒဗစ်ဆိုတာလူနာမည်။တက္ကသိုလ်ကိုထောင်တဲ့လူရဲ့နာမည်။သူပြောတာလေးတွေကိုဘုန်းကြီးနည်းနည်းဖြန့်ချီခြင်းပါလေ။နားတောင်းမယ်မဟုတ်လား။ဆရာကြီးတွေကတော့ဘုန်းကြီးကနည်းနည်းလေးအဲ့ဒီသူ့ဒုပ္ပတိကိုပြောတဲ့အခါဆရာကြီးတွေကတော့နည်းနည်းကြိုတောင်းပန်ထားမယ်စိတ်မဆိုးပါနဲ့လို့။သူသိစေတယ်မူလန်တန်းချောင်းကလေးတောင်းမှသူမသွားဘူး။လေခတ်ဆုပ်ဆုပ်ကလေးတစ်စင်းနဲ့နူးရောက်ပြင်းနေမှာ။ချောင်းနေညောင်းနေတဲ့မှာဟင်းသည်ဟဲ့ရဲ့တည်သိပြီးတော့ရောင်းတဲ့စင်ရဲ့သားဟင်းသည်ဟဲ့ရဲ့တည်သိဖို့ရောင်းချင်ရင်လည်းစီးပွားဖြစ်ဖြစ်လာတော့လေစုပ်စုပ်ကလေးကလေလေကောင်းကောင်းလေးဝယ်တယ်လေကောင်းကောင်းလေးကနေမော်တော်သေးသေးလေးဝယ်တယ်မော်တော်သေးသေးကနေမော်တော်ကြီးကြီးဖြည်းဖြည်းဖြည်းတက်သွားတာသင်္ဘောကြီးတွေ
အတ္တရာလေးသမုဒ္ဒရာကြီးဖြတ်ပြီးတော့အင်္ဂလန်နဲ့အမေရိကကူးတဲ့သင်္ဘောကြီးတွေပိုင်တဲ့သတိဖြစ်လာအမေရိကပြည်တော်စုမှရေထားတွေကိုတိဆောက်တာရေထားလန်းဆထောင်တာလဲသူ့ပဲသံပေါင်းများစွာချမ်းသာလာတော့အဲ့ဒီပိုက်ဆံလေးကိုသူစဉ်းစားတယ်ငါဘာလို့ရကောင်းမလဲပိုက်ဆံလေးအများကြီးရလာဘာလို့ရကောင်းမလဲကဲကြီးတွေညီမတွေပြောစမ်းပိုက်ဆံလေးအများကြီးရလာဘာလို့ရကောင်းမလဲပါရဒုကအသိဝယ်စီးပလိုက်ကောင်းမလားအတွေးတွေတော့ပြင်ရမှာဟုတ်လားဟုတ်လား How to think rightly no man kan sa belu twi ma le tamma thinkappa for your daily life nisin bwa a twi ko belu ma aw lo ya buddha ga da ri thin pe da a ra jo great teacher buddha shin naw ye dhamma ga no a ra a kaung lo ma thin pe ni a ra ho lu ga twi ဒီပိုက်ဆံတွေဘာသောရင်ကောင်းမလဲဆိုတော့သူစဉ်းစားလာငါစီမူလတန်းကြောင်းလေးတောင်မှမသွားဘူးဒါပေမဲ့ဈေးပေါ်ကြီးအလုတ်ကင်ဆောင်ရတာကျွမ်းကျင်တော့ဘာဖြစ်သူတို့အတိုင်းပြောရင်တော့ဘုရားသခင်မားစားလို့ပေါ့လေကัญญဝရိယမသိပဲကိုဗျကံတို့ဉာဏ်တို့ဝရိယတို့ကိုမသိကြတော့ကัญญဝရိယအပေါ်မှာဘုရားသခင်ကိုတင်လိုက်ဘုရားသခင်မားစားလို့ငါတန်းကျော်တစ်ထိပ်ဖြစ်ဒီပိုက်ဆံတွေဘာသုံးကကောင်းမလဲဆိုတော့သူတွေးတာကငါလို့တဲ့ကြောင်းမတိုင်နိုင်စာမတိုင်နိုင်တဲ့လူတွေဟာဒီအမေရိကန်ပြည်တော်စုပြည်ကြီးပေါ်မှာအများကြီးရှိတယ်သူတို့အတွက်ဒီပိုက်ဆံတွေကိုပညာသင်ဖို့ကြောင်းထောင်ပေးလိုက်ရကောင်းပဲတဲ့ဒီလိုပိုက်ဆံတွေသိပေါ်လာဟိုကလူတွေကအဲ့လို social work တွေကိုတုံးညနော် social welfare မှာတုံးညအဲ့လိုဘာသုံးမလဲကျောင်းထောင်မယ်ဆိုပြီးတော့တော်ပြောကျောင်းထောင်တာပါပဲအာပညာသိတတ်တဲ့ပမောက္ခတွေအာ PhD တွေ MA တွေပဲဆိုမရှိကြချာဘူးပညာဘက်တာအဲ့ဒီလူတွေကိုအကုန်စုပြီးတော့သူကဟောဒီမှာကျုပ်ဒေါ်လာ၄သန်းပေးမယ်ခင်ဗျားတို့ PhD MA တွေအကုန်စုပြီးတော့အကုန်စုပြီးတော့အဲ့ဒီဒေါ်လာ၄သန်းနဲ့ကျောင်းထောင်စမ်းပါဗျာဆိုတော့ဘာတက်ကတူဖြစ်သွားလဲတန်တပိတက်ကတူဒီလိုဖြစ်တာကျောင်းကိုလုံးဝမနေဘူးတဲ့လူကသတိဖြစ်လာတော့သူ့ပိုက်ဆံကိုကျောင်းထောင်စေးတယ်ကောင်းမှတော့ကျောင်းနေဘူးလို့ပြီး BMA ပြည်စီတီအောင်လာတာကျောင်းထောင်ဖို့ရံပိုက်ဆံမရှိဘူးမော်လမင်ကဆရာတွေကိုဘာမှပြောနေတာမဟုတ်ဘူးသူကသူတိုက်ဆိုင်သွားရင်မတတ်နိုင်ဘူးဒါတော့ပေါင်းမိတာလေနော်နှစ်ခုကပေါင်းမိတာဒီဘက်က education ဟိုဘက်က spirit ဒီဘက်ကပြည်ညာရေးနဲ့ဟိုဘက်ကသူတစ်ပါးအချိုးကိုလိုလားတဲ့စိတ်ထားနဲ့ဒီနှစ်ခုပေါင်းလိုက်တာဘာဖြစ်တက္ကသိုလ်ဖြစ်သွားတယ်။ဘုရားတန်ပြီမှာအဲ့လိုလိုပေါင်းပြီးရင်သိကောင်းပါပဲ။ပြည်ညာမသိရတဲ့ကလေးတွေအကြောင်းမရှိတဲ့အရာတွေဘုမာယူမှာလည်းကြံသေးတယ်။အဲဒါကြောင့်ကိုရောယဟန်တစ်ပါးဖြစ်လျက်ကလည်းဘာကြောင့်တရားအာမထုတ်ပဲနဲ့ဒီစီရင်ဆောက်တာတွေတက္ကသိုလ်ဆောက်တာတွေဘာဖြစ်လို့လုံနေတယ်လဲဆိုတော့မိန်းကုံးတွေကအများကြီးမေးပါတယ်ဘာမှပြင်းကားတော့မမေးပါဘူးဘုန်းကြီးပြောသမျှသာသူကြီးခေါ်တဲ့လူဘာပြောလဲမမေးပါဘူးနော်ဟိုဘက်တိုင်းပြည်ကလူကြီးအိုင်းမေးတယ်အဲ့ဘုန်းကြီးကအဲ့ဒါညဗုဒ္ဓပြောတယ်လောကထစရိယ striving welfare for all beings တတော်အားလုံးရဲ့ကျိုးစီးပွားကိုဆောင်ရွက်ရမယ်။တဲ့အဲ့ဒီဥစ္စာ။နောက်နေ့ကညာတ္ထစရိယ striving welfare for relatives and friends ။ဆွေမျိုးတွေမိတ်ဆွေတွေရဲ့ကျိုးစီးပွား။အားလုံးတစ်တိုင်းလုံးတစ်ပြည်လုံးတည်းမလုံးနိုင်ရင်ကိုယ့်ရကိုယ့်ရွာရဲ့ကျိုးစီးပွားတာအားလုံးလုံးနိုင်အောင်။ဒါ relative ခေါ်တယ်ဆွေမျိုးတွေရဲ့ကျိုးစီးပွား။တရားလုံးတရားလုံးကိုဘာခေါ်လဲ။ရက်ဆွေရက်မျိုးတွေ။
တော်ချစ်စရာကောင်းတဲ့ဘုံမာဇာကမပြောက်အောင်ထိန်းထားအဲ့ဒီအကျိုးနှစ်ပါးစလုံးကိုလုပ်ဖို့ရအတွက်က striving welfare for oneself ကိုယ်အတွက်လုပ်အောင်မယ်ကိုနေကနှစ်ခုစလုံးဒီသူတစ်ပါးရဲ့အကျိုးစီးပွားရှိသူတစ်ပါးရဲ့အကျိုးစီးပွားနှစ်မျိုးလုပ်ဖို့ရအတွက်ဘာလို့อ่ะကိုယ်အတွက်လုပ်လိုက်ကိုယ်တည်းလုပ်ဆိုတော့ကာအရင်ဝယ်စည်းဖို့တဲ့အရင်ဆောက်ဖို့ပြောတာမဟုတ်ဘူးကိုကျိုးစီပါဆိုတာတစ်နော် to be perfect one's with character ပါနဲ့ပြည့်စုံအောင်ကိုကျင့်တရားကောင်းကိုကျင့်တရားဆိုတာခဲအောင်မပြောဘူး discipline စီးကံပါပဲပါဏာတိပါဏဝေရမဏိဆိုတာဒီကိုအမှုညာကိုထိန်းထားတဲ့စီးကံပဲမို့လားအာရိနာရဏဝရမဏိဆိုတာသူတော်ဘာပြည့်စုံမတရားတဲ့နည်းနဲ့မယုံမိအောင်ကိုမပိုင်နာတွေကိုမတရားတဲ့နည်းနဲ့မယုံမိအောင်ကိုအမှုရာကိုထိန်းတဲ့စီကံ discipline ပဲဟုတ်လားမောသာဝါဒဝရမဏိဆိုတာလည်းပါးစပ်ပေါက်ထိန်းထားတာစကားပြောရင်ကောင်းကောင်းပြောမှန်မှန်ပြောယုံသားပြောယဉ်ကျေးကျေးပြောအကျိုးရှိအောင်ပြောအန်ချက်ခင်ညီညွတ်မှုကိုအားဖြည့်အောင်ပြောအားပြည့်အောင်ပြောအမြဲလက်ခံနိုင်အောင်ပြောဘယ်နှမျိုးပြောပြောပါရတာဘာဘယ် discipline ဘာသာစည်းကမြတ်ဗုဒ္ဓသင်ပေးတယ်စကားကောင်းကောင်းပြောဖို့မင်္ဂလာသုတ်သင်တော့ကရတယ်မို့လားသူဘာတိတ္တဆရာဝဆအေတံမင်္ဂလာမုဒ္ဓမံညွတ်နေလားအလုံးညွတ်နေလားအယွတ်ကြီးပဲနော်အနှစ်ပေါင်းလေးလှုပ်လိုက်သူဘာတိတ္တဆရာဝဆအတိပဲပါရကောင်းသောစကားကိုဆိုခြင်းသည်မင်္ဂလာHow to speak pleasantly. How can Mama Belu pyo mle so da ba. Your speech must be true, must be honest, must be beneficial, must be harmonious. Your speech must be acceptable by other. Eh ra ha saka kaung me. Tu ba tita wan sa so da. Eh lo kaung aw pyo. Eh ni ba sa paw ko bya ta khin ga la thain lo ya da ma hou hu kwa ko thain ya da.နော်ဘုရားတွေအများကြီးရှိတယ်ခရိယံဘုရားရောအစ္စလာမ်ဘုရားရောဟိန္ဒူဘုရားရောဗုဒ္ဓဘာသာဘုရားရောအဲ့ဒါနဲ့မှအာမေအသိဉာဏ်38မင်းရောဒီဥစ္စာပေါ့ကိုသူတို့ဘာတတ်နိုင်ဘာမတတ်နိုင်ကိုယ့်အကိုထင်ရတာပဲ self control နော် you are own master မိမိသည်သာလေမိမိတို့ဤအရှင်သခင်အဲ့ဒါဟာဗုဒ္ဓရှင်တော်ရဲ့အဆုံးအမနော်အဲဒါကြောင့်စိတ်ကံမှန်သမျှကိုသီလခေါ်ပါတယ်။ဘာခေါ်လဲ?သီလဟုတ်လားစိတ်ကံမှန်သမျှဟာကိုယ်တော်ကပါထိုင်တဲ့စိတ်ကံမှန်သမျှပြီးသီလအဲ့တော့သူတော်ဘာအကျိုးသိဖို့ဆောင်ရွက်ဖို့ပုဂ္ဂိုလ်ဒီကိုကိုယ်တိုင်အဲ့ဒီလိုသီလနဲ့ပြည့်စုံအောင်ကိုနကိုနှုတ်စိတ်ကိုထဲဒုတိယကနှလုံးသားယဉ်ကျေးဖို့မင်တကာချာအဲ့ဒါအတွက်ဘာလို့လဲဆိုမေတ္တာနဲ့ကရုဏာဘာနဲ့ဘာနဲ့ loving kindness and compassion အဲ့ဒီနှစ်ခုထပ်တယ်လေ哦 patience သီးခံခြင်းဘယ်နှမျိုးလဲမေတ္တာကရုဏာခန္တီနော်အဲ့ဒီသုံးခုဒီ qualities of the heart နှလုံးသားရဲ့အရေးချက်ကိုရှင်းတရားတော့ကောင်းတယ်နှလုံးသားကြံတန်းရဲ့သီလတော့ကောင်းတယ်နှလုံးသားကြံတန်းရဲ့ social work ကိုလုံးလုံးမရဘူးမအောင်မြင်နှလုံးသားတော့အလွန်နူးညံ့တယ်မေတ္တာကရုဏာခန္တီအပြည့်ပဲကိုဘက်ကပါဏာတိပါဒာအာရိဏဒါနစသည်သီလတွေကပြည့်လွန်ကျူးနေတော့လေဒီဘုတ်ကိုလုံးလို့မရဒီနှစ်ခုကမရှိပဲဖြစ်တယ် essential prerequisite နောက်တတိယအရေးကြီးတဲ့ချက်ကပညာဘာလဲပညာတက္ကသိုလ်တစ်ခုတည်ထောင်မယ်အဲ့ဒါနဲ့ပတ်သက်လို့ဘယ်တက္ကသိုလ်မျိုးကိုထောင်ခြင်းတယ်လဲ collect information နော်အချက်အလက်တွေစုဆောင်ပြီးတော့မှ plan လုပ်မယ်ပြီးတော့ construction လုပ်မယ်ပြီးတော့မှ running လုပ်ကြည့်မယ်
အောင်မြင်လားမအောင်မြင်လားမအောင်မြင်ရင်ပြန်လည်၍သုံးသပ် evaluation ပြန်လုပ်မယ် replanning ပြန်လုပ် running လုပ်ကြည့်မယ်အောင်မြင်သလားမအောင်မြင်သလားအောင်မြင်တယ်ပို၍အောင်မြင်အောင် how to maintain how to promote အဲ့ဒါတွေဟာပညာတွေပဲအဲ့တော့သီလကောင်းတယ်မေတ္တာကရုဏာနဲ့ပြည့်စုံတယ်ပညာမတတ်ဒါမျိုးပဲလုံနိုင်သူတော်ကောင်းလူအကြီးဖြစ်သွားမှာပေါ့ချို့ကြတော့ပညာတွေသိတတ်သီလလည်းမရှိဘူးမေတ္တာလည်းမရှိပညာတတ်လူမိုက်ကြီးဖြစ်သွားအလုံးတည်းအရေးကြီးတာဒီနှစ်ခုဟာဒီသုံးခုဟာ balance ဖြစ်နေရမယ်နော်ကိုယ်နှုတ်ကိုထိမ့်သိမ့်တဲ့စိတ်ကနှလုံးသားကိုညှဉ်းဆဲစေတဲ့မေတ္တာနဲ့ကရုဏာသမီးတော့လုပ်ငန်းတစ်ခုကိုစီမံကော့ကဲနိုင်တဲ့ဘာဖြစ်လဲပညာအဲ့ဒီသုံးခုကိုသိညတာပဲတဲ့ဒီကနေ့ပညာသင်တယ်ဆိုတာနော်ဒီသုံးခုလုံးသင်ရသုံးတော်လေးပဲအဲ့ဒီသုံးခုစလုံးကိုចောင်းនីចောင်းនីကဟောဘူလာတန်ကစတဲ့ကတူအတိចောင်းនីចောင်းនីကအပြည့်စုံအကုန်လုံးသင်ပေးနိုင်မှာတော့မဟုတ်လူသက်တမ်းကတူတူလေးရဲ့နှစ်တရာမပြည့်ခင်အကုန်လုံးသိကြမှာယုံရဲ့လားဒီထက်ရာကျော်ပါရင်တော့ sorry ပါပဲကိုရာကျော်ကစပါးတောင်မရှိတော့ဘူးဖြစ်သွားရာကျော်တွေပါလာရင်တော့ sorry ပါ100 year နော် within the 100 years everybody must be die တူတူလေးရဲ့ဘဝဟာအဲ့တော့ကြောင်းတက်ပြီးသင်နေတာနော်မွေးဒီကစားနှစ်30လောက်အထိရောက်ကြဘုဘဲမှာအလုံးလုံးတဲ့အချိန်ကနောက်ထပ်နှစ်30လောက်အလုံးလုံးလိုက်ရင်60လေးကျော်ရောပင်းစင်သွားကြရောဆိုတော့လောရမယ့်အချိန်လေးကနည်းနည်းလေးဒါကြောင့်အမှားရှင်နဲ့မြန်မြန်သင်များများသင်ဟုတ်လားအဲ့တော့လူတယောက်ရဲ့အရေးချင်းဟာဘာလဲဆိုဒီသုံးခုပါမြတ်ဗုဒ္ဓရဲ့အဆုံးအမကိုပြန်ရရင်၁လောကအကျိုးဆောင်ရွက်ကြ၂ကိုယ့်ရကိုယ့်ရအကျိုးဆောင်ရွက်ကြ၃ကိုကျိုးကိုစီပါဆောင်ရွက်ကြကိုကျိုးကိုစီပါဆိုဒီကဒီအခြေချင်းသုံးပါးနဲ့ပြည့်စုံအောင်ကိုကိုယ်တိုင်လှုပ်လိုက်ဒါပြောတာပါဒါကိုပါခေါ်လဲစရိယ၃ပါးစရိယ၃ပါးဆိုတာဒီဘဝဤရွယ်ချက်၃ပါးလို့ပြောနိုင်တယ်မပြောနိုင်ခွန်ကပြောတဲ့ဗန္ဓဗိတ္တတို့မှာပဲဆရာကြီးဩပြောပွဲတခုမှာဘုန်းကြီးကိုမေးတယ် What is the purpose of a monk who ယဟန်ပြုခြင်းရဲ့ရည်ရွယ်ချက်ဘာလဲအဲ့ဒါလားမေးတယ်အစင်အလားအတိုင်းပေါ်လီပြောမယ်ဆိုရင်တော့ယဟန်ပြုခြင်းရည်ရွယ်ချက်ကနိဗ္ဗာန်ရဖို့လို့သွားပြောကြမှာသံသာရဝတ္တဒုက္ခတောမောစနဒါယပပိစရဇာမိဒါကကြီးနေနော်ဘဝတဏ္ဍာကထွံ့မြောက်ဖို့အဲ့ဒါသွားပြောမှာဘုန်းကြီးတော့အဲ့ဒါမပြောဒါဖြစ်လို့လေကိုယ်လည်းထွံ့မှာမထွက်ခြင်းသေးပဲဟုတ်တဏ္ဍာကခန့်ခန့်မြန်ထွက်သွားရင်ဟုတ်လားရေပေးတဲ့လုပ်ငန်းဆေးရုံဆောက်တဲ့လုပ်ငန်းတက္ကသိုလ်ထောင်တဲ့လုပ်ငန်းတွေအကောင်ပြည့်ထားခဲ့ပါဘောလုံးမဲ့လူကရှိမှမရှိတာအဲ့တော့ကိုယ်တယောက်တည်းချိန်မိတ်လုပ်နေရတာဒါတွေရှိနေတော့တဏ္ဍာကထွက်ခြင်းသလားလို့မထွက်ခြင်းသေးပါဘူးဒါတွေပြီးအောင်တော့လောက်အောင်ပဲအဲ့တော့သိတ္တရဂေါတမသီပင်လေးရဲ့ဒီပင်ကရဘုရားရဲ့ခြေချင်းမှာနိဗ္ဗာန်ပြီးလက်တကမ်းမှာရှိတဲ့ဆိုလက်တကမ်းရောက်နေတဲ့နိဗ္ဗာန်ကိုဟာလားပို့စပေါင်းလောက်ထားလိုက်တယ်ခဏနေအောင်နဲ့အဲ့ဒီခဏကဘလောက်ကြာသွားလဲ၄သိန်းစီကဘာတသိန်းကြာသွားဘုန်းကြီးတို့အဲ့ဒါတွေကြာချင်းကြာသွားမယ်အဲ့တော့နိဗ္ဗာန်အကြောင်းကပြောတော့ပြောတာပေါ့ဗျာတကယ်တော့ဒါတွေရှိတယ်ပြိဿယသွားပုံသွားနေခြင်းမတူဘူးနော်ရသော်ဗျာကိုတော်မြတ်ရဲ့ဒါဘဝရွယ်ချက်၃ပါးစွာကိုအလုံးတပည့်တွေမှတ်သားထားစေခြင်းပါတယ်တဲ့ကသူကဆရာကြီးက What is the purpose of your manhood ယဟန်ဘဝရဲ့ရွယ်ချက်ကဘာလဲဘာရွယ်ချက်နဲ့ဘုန်းကြီးဝတ်တယ်လေဘုန်းကြီးကမေးတယ်ဟေးငါလည်းမင်းကိုပြန်လှန်၍မေကွန်လေးမေအောင်မယ်မင်းဘာရွယ်ချက်နဲ့လူဖြစ်တယ်လဲဒါမေးလိုက်တယ်ဒါမေကွန်လဲ What is the purpose of a man who သို့မဟုတ် No what is the purpose of your life
သင်ဘဝလူဖြစ်တာဘာရွယ်ချင်းနဲ့မင်းလူလာလုတ်တယ်ပြောဆိုတော့သူလည်းခေါင်းတော်ကုတ်လူဘဝရွယ်ချက်ရွယ်ချက်မရှိဘဲနဲ့လူလုတ်တဲ့လူတွေအများကြီးပဲတော့ယူနီဗာစီမှာအဲ့လိုလုံးလို့မဖြစ်ဘူးလေဟုတ်လားဟုတ်လားရွယ်ချက်ပါနောက်ကပဲ့မပါရင်မြင့်ပင်လေတဲ့လေကြီးလော်လိုက်သွားရပေါ့ဗျာသေရောပေါ့အဲ့ဒီကောင်လိုင်းမင်းမလားဟလာမြုံမလားမြောမလားဟုတ်ညာအဲ့ဒီကောင်လို့သာပြောတာကြည်ရတာအဲ့ဒီကောင်လည်းသိမတွေ့ဘူးနော်။ကောင်မလေးတွေကြီးပဲအများကြီးတွေ့။နော်အဲ့ဒီကောင်မလို့ပြောရင်လည်းရိုင်းသွားမှာဆိုလို့မပြောပါဘူး။ကောင်လေးတွေလည်းဘယ်တွေရောက်ကုန်မှမသိဘူး။ကောင်မလေးတွေကြီးများနော်။အဲ့ဒါအဲ့လိုတွေဖြစ်သွားတယ်။ရှိပါစေတော့။ဘဝကြီးရဲ့ချက်၃ပါးမင်းလူပါချောင်းဖြစ်တယ်။သူမပြောနိုင်။ဆောင်ဖြစ်ရှင်တာဒါလူရွယ်ချက်ဆိုဘုကတကောင်ကပြောလိုက်တယ်။အင်းရင်နေရာဖြစ်ရှင်တာဘဝရွယ်ချက်ဟိုတယောက်ကပြောလိုက်တယ်။အာဘာဖြစ်ရှင်လဲစစ်ဘူကြီးဖြစ်ရှင်တယ်ဟိုတယောက်က businessman ဖြစ်ရှင်တယ်။အဲ့ဒါဆိုရွယ်ချက်တွေထောင်ပေါင်းချီပြီးတော့ကြီးထွက်လာ။ဘဝရွယ်ချက်ဆိုတာလူသားတိုင်းရဲ့ဘဝရွယ်ချက်က common ဖြစ်။အဲ့ဒါမင်းပြောဆိုသူမပြောနိုင်။အဲ့ဒါမှဘုန်းကြီးကဒီသုံးခုချပြောတာ။တဲ့ဘာလို့อ่ะตัตวะอาลุงရဲ့จุศีวะကိုငါဆောင်ရည်မည်လူသားอาลุงရဲ့จุศีวะကိုငါဆောင်ရည်မည်နှစ်ပါလဲငါရငါရငါဆွေငါမျိုးတွေရဲ့จุศีวะကိုငါဆောင်ရည်မည်အဲ့ဒီတခုလုပ်ဖို့အတွက်နံပါတ်3ဘာလို့อ่ะငါအရေးချင်းပြီးအောင်ငါအာထုံမည်ဟုတ်လားအရေးချင်းတွေကဘာတွေလဲဆိုတော့ပြောပြီးပြီcharacter loving kindness and compassion and education ဟုတ်လားဒီသုံးခုအဲ့ဒါဘာဖြစ်လဲဘဝရဲ့ရွယ်ချက်သုံးပါเนาะဘုန်းကြီးတို့ပြောထားတာမေ့မပြင်းဘူးဗန်ဒဗစ်ဆိုတဲ့ဆရာကြီးကဒေါ်လာ၄သန်းပမောက္ခကြီး MAVA ဆရာတွေကိုပုံပေးပြီးတော့ဘာလောက်ခိုင်းအလုတ်ခိုင်းလဲကျောင်းထောင်ခိုင်းကျောင်းထောင်ခိုင်းပြီးတော့အဲ့ဒီပိုက်ဆံတွေအပ်ပြီးတော့ကျောင်းထောင်နဲ့ဇီဝေးကြီးမှာသူကပြောတယ်ဆရာကြီးတွေအတွက်စောစောကကြိုတောင်းမှန်ထားပါတယ်ငါသည်မူလတန်ကျောင်းလေးတောင်မှမသွားဘူးအဲ့ဒါကြောင့်ငါလို့ဘုလားတဲ့ကျောင်းလေးတောင်မှမသွားဘူးတဲ့လူတွေဟောဒီမြေကြီးပေါ်မှာအများကြီးရှိလိုက်မင်းတို့တွေကတော့တက္ကသိုလ်တွေထိသွားကြတဲ့အတွက်ကြောင့် BMA တွေ PhD တွေရတာပညာရေးကြီးတွေဖြစ်ကုန်အဲ့တော့ငန်းလို့ကျောင်းမသွားရတဲ့ခလေးပေါင်းမြောင်များစွာတို့ရဲ့အကျိုးကိုမျှော်ကိုးပြီးတော့ဒီပိုက်ဆံတွေငါပေးတာမင်းတို့ကျောင်းထောင်လိုက်ကြစမ်းငါကျောင်းတော့မထောင်တတ်ဘူးပိုက်ဆံတော့ရှာပေးနိုင်ငါတခုပြောချင်တာကမင်းတို့လို့တဲ့ငါမှ BMA PhD ဆိုတဲ့ဘွဲ့ဒီဂရီငါမှဘာမှမရှိဘူးသူကလည်းဘန်တပိတ်ကမင်းတို့လို့ BMA PhD ဘွဲ့တွေတော့ငါမှဘာမှမရှိဘူးမင်းတို့တွေမှငါယုံကြည်တယ်တဲ့ငါကဲဆိုတော့နှလုံးသားရှိလိမ့်မယ်လို့မင်းတို့ကငါယုံကြည်တယ်အရင်ကြည့်အောင်ပြောတာတဲ့တဲ့သူပြောတာကတော့မင်းတို့ပညာတွေသိတတ်တာငါလိုနှလုံးသားမျိုးမင်းတို့ရှိရမယ်သူကဒါပြောပါတော့သူနှလုံးသားကပါတယ်သူရရှိတဲ့သူစည်းဝါဥစ္စာတွေကိုအကျိုးအမြတ်တွေကိုသူလိုပဲပညာရေးမှာမွဲနေတယ်เนาะ mentally ပိုးဝါပိုးဆိုးတယ်เนาะ material ပိုးဝါဆိုတာဒါတော့မဆိုးစင်ရဆိုတာနှမျိုးရှိတယ်။နော် material ပုံ ਆ mental ပုံ ਆ နှမျိုးရှိတယ်။အဲ့ဒီတဲ့ပုံဆိုတာက intellectual ပုံ ਆ ပုံဆိုတယ်။အဲ့တော့စင်ရတဲ့မွဲတည်တဲ့အောက်တန်းကြတဲ့ဆိုတာမှာစိတ်ဓာတ်နဲ့ပညာကြီးမွဲရင်အဲ့ဒါတကယ်မွဲတာ။စိတ်ဓာတ်နဲ့ပညာမမွဲသေးဘူးဆိုရင်စားစရာမရှိပေမဲ့ဒီပုဂ္ဂိုလ်ကတကယ်မွဲတယ်လို့မဆိုနိုင်။အဲ့ဒါကြောင့်ငါဟာတဲ့เจ้ามณีผู้บิ่มแม่ตุรบะเรยะโจสีบ้าก็ง่าเหมียวไปแล้วดีไปสันนี่ไปบาเลยกว่าเมนุเสียรี
ငါလိုစိတ်နှလုံးမျိုးတမွေးကြစမ်းပါဆိုပြီးတော့ပိုက်ဆံတွေလှူလိုက်တာဗျာအဲ့တော့ဟိုဘက်ကတက္ကသိုလ်ဆရာကြီးတွေကပိုက်ဆံတို့ကြီးကြီးပြီးတော့ယူရကောင်းမလားမယူရကောင်းမလားသူတို့စဉ်းစားတယ်သူတို့နှလုံးသားပြောင်းရမယ်ပေါ့လားအေးဆရာကြီးတွေဟိုပန္တာဘိတက္ကသိုလ်ကဆရာကြီးတွေပြောပါတယ်နှလုံးသားပြောင်းရတော့မှာနော်မပြောင်းနိုင်ရင်ဒီလေးသန်းကိုလူလက်ခံလို့မဖြစ်ဘူးအဲ့ဒါဗန္နဖေးရဲ့ဩဝါဒကြောင်းစီဝေးပွဲမှာပိုက်ဆံအပ်တော့သူပြောသွားတာဒီကနေ့နော်ဟောဒီတက္ကသိုလ်ရှိကြတဲ့ညီညီမတွေကဘုန်းကြီးကိုကိုယ်နဲ့ကကျင်းလာတယ်ဘယ်နှသိန်းလဲအပ်တယ်သုံးသိန်းအပ်ပါတယ်ဘုန်းကြီးသေးသေးချာချာကို့အတွက်တစ်လုံးတစ်ပြားမှမသုံးပဲအလုံးအများကျိုးစီပါအတွက်တကယ်သုံးပါပါကျောင်းသားဆိုတာပိုက်ဆံအလုံးဆင်းရဲတယ်ဆိုတော့ဘုန်းကြီးသိတယ်အဲ့တော့တခြားလူလူ30လူလူသိတံဘိုးရှိတယ်ဒီစင်စင်ရဲ့ရဲ့လူတွေပိုက်ဆံတံဘိုးရှိရှိဘုန်းကြီးတို့သုံးမယ်ဘုန်းကြီးကဟာလားနာမည်တော်တော်လေးကြီးလာတဲ့ဓမ္မဂရိကဘုန်းကြီးဘဝရောက်မှပိုက်ဆံကပေါ်တာကိုစာသင်္ဃဘဝတုန်းကဆိုလဲကိုလည်းတော်တော်ဆင်းရဲတဲ့ဘုန်းကြီးတပါးပဲ3223 3အဲ့ဒီ4နှစ်မန္တလေးမြို့လက်တရားကြီးဝယ်ကြည့်ခြင်းပါတဲ့နေ့တော့ကမန္တလေးစာသင်္ဘုတ်တက်သွားတယ်ပထမကြီးအောင်တဲ့နှစ်ဘုမာဓမ္မဇိယရံသွားတက်တာဘုန်းကြီးရဲ့ယဟန်တကာကဘုန်းကြီးကိုလက်စင်သုံးဖို့ထောက်တဲ့ပိုက်ဆံကတလ30တနေ့တစ်ချက်နှုံးမရမန္တလေးမှာစာသင်သားတနေ့တစ်ချက်နဲ့နေတာမိုးရွာပြီဆိုဆွမ်းကံကမထွက်နိုင်ဘူးတစိမ့်စိမ့်အေးပြီပိုက်ဆံတစ်ချက်ခါညှပ်ပြီးတော့တစ်ချက်နဲ့ဆွမ်းကားလို့ရမယ်ဆိုင်ကိုမနှေးရှာယူရတယ်အဲ့ဒါသွားပြီးဆွမ်းစားဆွမ်းစားပြီးရင်ကော်ဖီသောက်စရာနောက်ထပ်ပိတ်ဆံမရှိတော့တခြားဘုအဝတခြားစားဖို့ဟိုတော့ရတော့ကိုတော့အဝဘယ်လောက်စားလဲမသိဘူး1000လား2000လား5000လားမသိဘူးဒီလိုပြက်ကောနောက်ဒါတိုးတက်သွားတာဟုတ်အစည်းတွေတက်သွားတာပြောပါတယ်အတခြားနယ်လေဟိုတော့ကစားလို့ရတယ်နော်မမေတဲ့29လမ်းကမောင်ရမတ်နော်ထမင်းဆိုင်ဆိုတာဘုန်းကြီးတို့ဖောက်တယ်ဒီကနေ့ကနေနောက်ပြန်ရေးတဲ့ရက်40နီးလေးရှိသွားပြီမမေ့နိုင်ဘူးဒီတမင်းဆိုင်ဘာဖြစ်လို့မမေ့တခါလေးဆိုင်သွားပြီးသွန်းတာစားတာအဲ့ဆံတကြမပါသွားဘူးတကမကြီးနောက်တစ်ပတ်ကြာမှပြေးမယ်ဆိုအကျွေးထားခဲ့ရအဲ့တော့ကိုရရွာကယဟန်တကာပိုက်ဆံ30ပို့လိုက်တော့မှဘယ်နှနငါစားထားတာဘယ်နှကြဆိုတာပြီးမှသွားစားရတာအဲ့ဒါကြောင့်စာသင်သားဆိုတာဘာဖြစ်လဲဆင်းရဲတယ်ဆိုတာကိုဘုန်းကြီးကောင်းကောင်းကြီးနားလည်တယ်သို့တော့အသိဉာဏ်ပညာစိတ်ဓာတ်မဆင်းရဲဖို့တော့အားလုံးကြိုးစားကြပါဟုတ်လားဒီကနေ့ဘုန်းကြီးတို့ကအဲ့ဒါအတွက်နည်းနည်းလာပြောတာ share လုပ်တာပါဘုန်းကြီးတို့ရဲ့ knowledge ကိုဒီမှာ share ဝေစုခွဲပေးတာ share လာလုပ်တာမဟုတ်ပါဘူးတက္ကသိုလ်မှာဘုန်းကြီးတို့ share မလုပ်ရဲပါဘူးဟုတ်လားမန္တဘိကတက္ကသိုလ်ကဆရာကြီးပြောတဲ့အကြောင်းနဲ့ခုနပြောပြီးသားပြီဒီတော့အဲ့ဒီမန္တဘိတက္ကသိုလ်အကြောင်းကိုပြောပြီးတော့မန္တဘိကို conclusion လုပ်လိုက်ရရင်ဘာဖြစ်လဲယဟန်ပြည့်ရဲ့ရွယ်ချက်ဒီဘာလဲမန္တဘိတက္ကသိုလ်ရဲ့ဟောပြောခွင့်မှာမေးတာဖြေကဘာလဲတက္ကလူသားအလုံးရဲ့ကောင်းကျိုးကိုငါဆောင်ရွက်ဖို့နှစ်ကအဲ့လောက်မလုံးနိုင်ရင်ကိုရကိုရကိုစွေကိုမျိုးတွေရဲ့အကျိုးစီးပွားကိုဆောင်ရွက်ဖို့အဲ့ဒီအကျိုးနှစ်ပါးဆောင်ရွက်ဖို့ရတဲ့ကိုကိုယ်တိုင်းမဖြစ်ရ qualify ဖြစ်ရကိုကျိုးကိုစီးပွားကဒါအဲ့ဒီအကျိုးသုံးပါးရည်ရွယ်ပေးတာငါဘုန်းကြီးဝတ်တာအလုံးသောညီကိုမွန်မမတွေအဲ့ဒီလိုရွယ်ချက်မျိုးရှိသင့်တယ်လို့ဘုန်းကြီးတို့ကအကြံပြုတယ်ဒါမြတ်စွာဘုရားရဲ့ဘဝရွယ်ချက်၃ပါးခေါ်ပါတယ်နော်ကောင်းပြီအဲ့ဒါဘုန်းကြီးတို့တည်ထားတာကဘာလဲလို့ဆိုတော့အရှိတိုင်းဒီအဆုံးအမတွေအလုံးပဲမလားအရှိတိုင်းမှာ Jesus Christ level လူသားတွေကိုဒီလိုနှလုံးသားနှူးညံ့အောင်ဆုံးပါဘဝမဲ့လည်းပဲဒီလိုပဲဆုံးပါဟိန္ဒူဘာသာရဲ့အကောင်းဆုံးဘရာမင်ဆိုတဲ့ပုဂ္ဂိုလ်ကြီးတွေလည်းပဲဒီလိုပဲဆုံးပါသောသောအဲဒီဆုံးမဓာရီဒေမဗုဒ္ဓရှင်တော်ကပုံ၍ပုံ၍ခန္ညာထေဝါအောင်ဆုံးမတော်မူတာကမြတ်ဗုဒ္ဓ။ဘာကြောင့်လဲဆိုတော့
သူတို့တွေဗုဒ္ဓကလွဲသောတခြားဘာသာကြီးခေါင်းဆောင်တွေဆုံးမပွားကြတာလူသားတွေရဲ့စွန့်ရည်တတ်သည့်အကုန်လုံးဟာဘုရားသခင်ဖန်ဆင်းရှင်ထံကအကုန်လာတယ်သူကပဲအကုန်လုံးနော် over control လုပ်ထားတယ်အုပ်ချုပ်သွန်းမိုးထားမြတ်ဗုဒ္ဓကတော့အဲ့ဒီလိုမဟုတ်ဘူးလူစွန့်ရည်တွေအကုန်လုံးဟာဘယ်မှာပဲလူမှာပဲတည်တယ်ဘယ်မှာတည်လဲAt the age of 29, he entered into the forest, searched for realities and truth and the freedom for 6 long years. He discovered the middle path by his own way, by his own knowledge, and aided and guided by any supernatural agency. At the age of 29,588 BC, he penetrated the Four Noble Truths, attained supreme enlightenment, and became the Buddha. After his enlightenment, he lived for 45 years as a Buddha. And at the age of 80, 543 BC, he passed into Pre-Nibbana. Within the 45 years, what the Buddha taught, he taught Dhamma. What does Dhamma mean? Dhamma Sura, Bali Sura. Homocentric teacher. Dhamma, homocentric teacher. No?Dhamma Sura Pale, homocentric teacher. Homo Sura, human, Luda. Centric Sura, Senta, Bahuja. Teaching of Diva. Dhamma Sura, Luda, Badana, Taviro, Pincha, Pucharari. Dhamma Sura, Babadana, Luda, Badana, Taya.ဘုရားရှင်တော်ရဲ့အဆုံးအမကဓမ္မနော်လူပဒနာ religion က theocentric teacher စေတပညာမှာအလွန်ရေးကြီးတဲ့အချက်ဘုရားရှင်တော်ကဘာကိုဟောတယ်ဆိုတော့ဓမ္မကိုဟောJesus to Muhammad to Brahma to Vishnu to Shiva to Thamo Brahman to no? Moses to every dude ga ba ho da le so religion go ho religion ne ma ba pa le so adika thong chu le pa le believe in the God a byo le a ra ya yong chi ba yiBelieve in the God. ဘာပြောလဲ။အလုံးပြော။ဘုရားသခင်ကိုယုံကြည်ပါ၏။နော်။ယုံကြည်ပြီမလို့ Worship to the God. အဲ့ဒီယုံကြည်တဲ့ဘုရားကိုဘာလို့ကိုးကွယ်ပါ၏။ဘုရားပြီမလို့မလဲ။ Prayer. ဆုတောင်းမယ်။ဘယ်နှမျိုးရှိ။အဲ့ဒါကြောင့် Religion.Dealt mainly with the three things only, belief, worship, and prayer. Religion is eight things. Pane balesro yonji me, gogwe me, piro, sutao me. Era religion. So yonji rale bale, God. Gogwe rale, God. Sutao nale, God hamave, down. Sura. Era babjit. God ale badana deya.ဘာဗဒနာလဲအဲဒီခေါ်ဗဒနာထားတဲ့ဘာသာရေးကို theocentric teaching ခေါ် theo ဆိုတာခေါ်ပဲခေါ်နေပါတဲ့အတ္တပညာတွေကို theology ခေါ်ရမလားနော် theology theocentric teaching ဘုရားရှင်တော်ကအဲ့ဓာရီဗဒနာမထားဘူးဘာတည်းရှိတယ်မရှိဘူးဘုန်းကြီးတို့အဲ့ဒီဘိုင်းကိုမဆွေးနေသေးနဲ့ဟောနော်
ဟောရဘာသာအရာနတ်ဗြဟ္မာအမျိုးမျိုးကိုလက်ခံတယ်အဲ့ဒါတွေကိုခေါ်လို့ဆိုရင်ခေါ်ရှိတယ်ပေါ့နတ်တွေဗြဟ္မာတွေအမျိုးမျိုးကိုဗုဒ္ဓဘာသာကလက်ခံတယ်မဟုတ်လားအဲ့ဒါတွေကိုခေါ်လို့ခေါ်မယ်စူပရင်ခေါ်လို့ခေါ်မယ်ဆိုရင်ခေါ်ရှိတယ်ပေါ့အဲ့ဒီခေါ်မျိုးမဟုတ်ဘဲနဲ့တခြားခေါ်မျိုးဆိုရင်တော့ဗုဒ္ဓဘာသာကဆက်လက်ယူဆွေးနွေးစရာအများကြီးဖြစ်လာမယ်တော်တော်အဲ့ဒီဆွေးနွေးတဲ့အပိုင်းကိုဘုန်းကြီးတွေကမပြောကြင်ပါဘူး။ religion နဲ့ဓမ္မချမ်းသာချက်ကလေးပြောပြီးရင်ဘုန်းကြီးဟောပြောပေးတာဒါပြီးသွားမှာ။ religion မှာလူဝဒနာမဟုတ်ဘဲနဲ့ဘာလဲ။ခေါကအကုန်လုံးဘီလီလက်သူပဲလို့ခံယူတယ်။ worship လက်သူကပဲခံယူတယ်။ပရိယာဆုတောင်းတော့လည်းသူစီပါပဲတောင်းရတယ်ဆိုတော့ဒါကို theocentric teaching နော်။လူရဲ့တန်ဖို့ value of the main kind ကမရှိတော့ဘူး။ဉာဏ်ဗုဒ္ဓကတော့ပြောသွားတယ်တဲ့။နော်။ဘာပြောလဲဓမ္မကိုပြောသွားတယ်။ဒီပါဘိက္ခဝေဝိဟရထဓမ္မသရဏအနိညာသရဏ။အဲ့ဒါကတော့ဉာဏ်ဗုဒ္ဓရဲ့မူရင်းစကားတွေ။ဝင်းပြတဲ့အဲ့ဒီစကားတွေကိုပါဠိစကားလို့ဒီလိုခေါ်တာပါပဲ။ပါဠိဆိုတဲ့ဒီစလုံးရဲ့အဓိပ္ပာယ်ကအစင်အတန်းသို့မဟုတ်ရင်တန်းစီတယ်လို့အဓိပ္ပာယ်ရပါဠိဆိုတဲ့စကားလေးကစီတန်းတာစီကုန်းတာသီကုန်းတယ်လို့အဓိပ္ပာယ်ရမြတ်ဗုဒ္ဓ45နှစ်ဟိုနတ်ဒီနားမှာကျုံတို့ဟောသွားတာတွေကိုသီကုန်းထားတာကိုဘာခေါ်လဲပါဠိခေါ်တာပန်းမင်းကြီးကကြွေကြတဲ့ပန်းပွင့်တွေကိုကြွန့်ကျင်တဲ့လူကကောက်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 ပြီးတော့အကြီးအငယ်အလတ်ခွဲပြီးတော့တောင်းလေးတွေတဲ့တဲ့ပြီးတော့ကျွန့်ကျင်တဲ့ပန်းသီးသမားကပန်းကုံလေးတွေသီးသလိုတဲ့ဘုရားတိဟူသောပန်းမင်းကြီး45နှစ်ပွင့်ထားပြခဲ့တဲ့ဓမ္မပန်းပွင့်တွေကိုရှင်မကသဗ္ဗခေါင်းဆောင်တဲ့သံဃာတော်900တို့ကဝေပါရတောင်းကြီးမှာသီးကုန်းကြတာအဲ့လိုသီးတဲ့ကုန်းတဲ့အဓိပ္ပာယ်ကိုဘာခေါ်လဲပါဠိတော်တော် language ကပြိတ္တာရေမဂဓတိုင်းကလူတွေသုံးတဲ့ language ဖြစ်တယ်။အဲဒါကြောင့်ဒီ language ကိုမဂဓ language တော်တော်လေးပဲနောက်တစ်မျိုးပို့ပြီးတော့ပြောဖို့ကောင်းတာကဗုဒ္ဓရှင်တော်ဒီမဂဓတိုင်းမှာမမွေးဘူး။ဘယ်မှာမွေးလဲ။သက္ကတိုင်းမှာမွေးတယ်နော်။သက္ကတိုင်းမွေးတဲ့ဗုဒ္ဓရှင်တော်ဒီသက္ကတိုင်းက language ကိုသူမသုံးဘူး။သူတရားဟောတဲ့အခါမှာသူတိုင်းရင်ဘာသာကိုသူမသုံးမဲနဲ့သူတိုင်းရင်ဘာသာမဟုတ်တဲ့မဂရတိုင်းဘာသာကိုလာသုံးတယ်။ဘာဖြစ်လဲလို့ဆိုတော့မဂရတိုင်းကဘာသာရသည် all india မှာအကုန်လုံးလွှမ်းမိုးတယ်။အဲဒါကြောင့်မဂရတိုင်းကဇကားဟာဗုဒ္ဓရှင်တော်အသုံးပြုတဲ့ဇကားလည်းဖြစ်လာတယ်။နှစ်2500ဒီဓမ္မခရီးမှာဗုဒ္ဓရဲ့အဆုံးအမတွေကိုထိသိမ့်ထားတဲ့ဘာသာစကားလည်းဖြစ်လာတယ်။အဲဒါကြောင့်ဘုန်းကြီးတို့ကတော့ဒီ language ကို Buddhist language လို့ဒီလိုပြောချင်ပါတယ်။ Buddhist language အဲဒီ Buddhist language အရာဘာလဲဆိုရင်ဓမ္မဘာဟောလဲဓမ္မတဲ့မဂ္ဂဒတိုင်းသားတွေသုံးတဲ့စကားအဲ့ဒီဓမ္မတွေပါလဲဆိုတော့လူကိုပဓာနထားပြီးတော့ဆုံးမပါတယ်။ခုနကစတင်တဲ့အကြောင်းအရာလေးကိုမမေ့စေချင်ပါဘူး။လူဘဝတစ်ခုရဲ့ origin ဟာပါလဲဆိုရင်အဝိဇ္ဇာတဏှာနဲ့ကံ။အဝိဇ္ဇာတဏှာကံတို့သည်လူရင်ထဲမှာနှလုံးသားမှာပဲရှိတယ်။အဲ့ဒီလူဘဝကြီးတစ်ခုလုံးကိုထိန်းသွားတာကကံစိတ်ဥဒုအဟာရ။ဒါလူမှာပဲတည်တယ်။ဒီလူဘကိုဖြစ်စည်းပြထားဘသူလဲလောဘလောဘကြီးရင်ပြက်တာဒေါသလွန်မိုးရင်လည်းပြက်တာ ignoring မသိမိုင်းမဲမှု delusion ပေါ့လေတွေ့ဝင်မှုတွေများရင်လည်းပြက်တာလောဘဒေါသမောဟကလောကကိုဖြစ်စည်းတာဒီလောဘဒေါသမောဟကလူတန်တာအလုံးရှိတာပဲမဟုတ်လားအဲဒါကြောင့်ဒီဖြစ်ခြင်းရဲ့ထိမ့်သိမ့်ခြင်းရဲ့ပျက်စီးခြင်းရဲ့ဒီအကြောင်း၃ပါးအကုန်လုံးဘယ်မှာပဲတည်လဲလူမှာပဲတည်တယ်နော်ဟောကောင်းကင်ဘုံကဘုရားသခင်မျိုးစုံတို့နတ်ဒေဝမျိုးစုံတို့နဲ့ဘာမှမပတ်သက်ဘူးအဲ့ဒါကြောင့်ဓမ္မဆိုတဲ့ဥစ္စာက homocentric teaching
လူပဒါနာဟောတာနောက်တစ်မျိုးဓမ္မကိုဘုန်းကြီးတို့အလားအသေးပဲဖွင့်ကြစို့ဆလို့ရှိရင်ဓမ္မတည်းမှာအာလုံးနေ့စဉ်လိုက်နာကျင့်သုံးဖို့၃မျိုးရှိပါတယ်ဒီပိသားလေးတွေကိုရပီးရှင်းပြန်လုပ်တာ We can divide this dhamma into 3 division 3မျိုးခွဲနိုင်တယ်တခုကသီလတခုကသမာဓိတခုကပညာအဲ့ဒီမျိုးကဓမ္မထဲမှာဒီသုံးခုပါသီလဆိုတာကိုပြောသွားပြီးပြီကိုယ်နှုတ်နှစ်ပါးကိုယဉ်ကျေးအောင်ထိမ့်သိမ့်တဲ့စည်းကမ်းတွေအလုံးသိဘာဖြစ်လဲသီလဖြစ်ပါတယ်ပါဏာတိပါဒဝေရမဏီရွတ်သွားတာပြန်ကြည့်တာကာယကံထိမ့်ထားပေးတာလူပဲပဒါနာအဲ့ဒီသီလကိုထိမ့်တဲ့အခါမှာတတိကခေါင်းဆောင်ပြီးတော့ထိမ့်သွားတယ်။ဘာခေါင်းဆောင်။တတိသည်လူကိုထိမ့်သိမ့်တဲ့တရားနော်။လူလောကကြီးရဲ့အထိမ့်အသိမ့်ဟာဘာလို့လဲ။ Guardian of the world ကမ္ဘာလောကကြီးရဲ့အထိမ့်အသိမ့်။ Guardian of the man လူရဲ့အထိမ့်အသိမ့်။ Guardian of the mind စိတ်ရဲ့အဆောင်အရှောင်းနော်။ဘုရားကပြောခဲ့တဲ့မကရဘာသာနဲ့နားလည်ခြင်းချင်းစိတ်တနုရခဏဒီလိုခေါ်ပါဠိစာပေကိုဖတ်တော့တွေ့လိမ့်မယ်စိတ်တနုရခဏတရားပြောပါတရားစိတ်ဆောင်စိတ်ကိုဆောင်ထားတော့တတိနဲ့ဆောင်ထားတော့နှုတ်လည်းဆောင်ပြီးသားဖြစ်တယ်ကိုယ်လည်းဆောင်ပြီးသားဖြစ်တယ်အော်ကိုယ်နဲ့နှုတ်ကိုဆောင်လျှောက်ပြီးသားဖြစ်ရင်အလုံးပါရလေသီလပြည့်စုံတယ်ခရိုက်တာနော်ပြည့်စုံသွားတယ်စိတ်ကိုကောင်းကောင်းစောင့်ရှောက်နိုင်လို့ရှိရင်တတိနဲ့စောင့်ရှောက်နိုင်တယ်သမာဓိပြည့်စုံသွားတယ်ဘာပြည့်စုံသမာဓိကို concentration လို့လည်းဘာသာပြန်ပါတယ်ဒီကနေ့တော့ဘုန်းကြီးကဗောလမေတက္ကသိုလ်မှာ mental discipline လို့ပြောထားခဲ့ပြန်ဘာပြောမလဲ mental discipline စိတ်ရဲ့စိတ်ကကိုယ်နှုတ်နှစ်ပါးမှာသီလနဲ့စိတ်ကံချထိန်တယ်လို့စိတ်ကိုလည်းပဲဘာစိက္ခာနဲ့ထိမ့်မယ်။သမာဓိစိက္ခာနဲ့ထိမ့်ရ။ခုတိုင်းနေကြတာဘုန်းကြီးတို့စပြောတော့က9နာရီခွဲ၊9ဆယ်နာရီခွဲပြီ။ဟောတို့ထိုင်ရတာ10နာရီတောင်ရှိပြီပဲ။ထိုင်တယ်ရင်တွေးနေကြပါပေါ့။နောက် class တစ်ခုများရှိနေသေးရင်ဟာတော်တော်နောက်ကျသွားပြီ။အချင်းအချက်ကလေးများရှိရင်တော့ဘုန်းကြီးရှာရှည်လို့လွဲကုန်ပြီ။နော်ဖြစ်ချင်းဖြစ်သွားမှာဟုတ်နော်စိတ်ကတွေးနေတာနော်ဘုန်းကြီးကလည်းတွေးနေတာပဲငါတိညာဉာဏ်ကြီးကိုတွားရမှာငါတိချင်းနှစ်ခုပဲပြောရတယ်ဓမ္မနဲ့ religion ချမ်းသာချက်ကလေးကိုပြောနေတာပဲဒါဒီနေ့ subject ကဒါပဲ religion နဲ့ဓမ္မဒီနှစ်ခုပါချမ်းသာတယ်ဒါပဲဘုန်းကြီး subject ကအော်ဇေနာကြီးခွဲပြီသွန်ပွဲကြီးကလည်းတော်တော်ကောင်းမှာမြန်ကြီးကိုလည်းသွားရမှာမြန်ကြီးကိုဆိုတော့လည်းပဲစောင့်မြောင်းနေပြီဟာကရင်ပြည်နယ်ကသစ္စာရလူကြီးတွေလည်းပဲစောင့်ချိုနေကြမှာအမြင်မသိရင်ကောင်းမယ်ဟာတွေးနေတာနော်စိတ်ကမြောင်းလို့ပဲမြောင်းတယ်ကတကိုင်းမှာတကိုင်းတကိုင်းမှာတကိုင်းအများနဲ့ခုံးနေတာငင်းငင်းနေတဲ့မြောင်းတကောင်းမှမရှိဘူးစိတ်ကအဲ့ဒီအတိုင်းပဲဓမ္မဗရပြန်ဖတ်။ဟောအရှိတန်းပညာကဓမ္မဗရသင်ပြီးသားဖြစ်မှာပေါ့။ဆရာကြီးသင်ထားလား။သင်ထားတယ်။ကဲရောစမ်း။ကိုလိုစာဦးတက်ပြန်ပါလေနော်။ဖန္ဒနံစပလံစေတံဒုရခံတုံနိဝါရယံ။အဲ့ဒါလို့ရှိတယ်ဓမ္မဗရ။စိတ်သည်ဘာဖြစ်လဲ။တုံလှုပ်တယ်။The mind is very easy to shake, no? The mind is a shakeable. Supplan. Oh, the mind is flattering. Durekhan. Very hard to guard. Sega, Sangshabu, take it. Don't need warayan. It is very difficult to control, no? To protect from danger.အဲ့ဒါစိတ်အန္တရာယ်ရဲ့အနောက်ချက်တွေတားဆီးဖို့ဒါသိက္ခာတယ် If we can control our mind very well
If we can gut our mind with the mind of fullness, the deity that comes out such on them is solution. Well, gutted the mind we have. Comes out such on them is ego, do young. Well, gutted the mind produces happiness. Comes out such on them is sedi. A song, gongshi, sedi, babile. Chanda, dukha, go. Kissivare. This is the teaching of the Buddha. Lugu with them, benira. Say, Dina, Dema, Goga went down, you name, Nia, Baji. There's no room for the God to do anything, no? Through Lubu Baba, Dima, the Ruki Samji. Go along, boy, you are a jar. Jarimola. Pase, Jet, thought I was going to say. Pajam Jadle, intend to listen. Intention, Manadikara, Nalubu and Lu, Jara. Nalo. Manadikara, de, thought I was going to say. Naku. Tiale balale, a tongue so beer. No, tada yo, tada ramana. Adane na, naku jarema. Nayangiri baidi chatare, a gagualemishu, helen, open space, a chomp and a bar. What are we going to say? Nalong doing in Surabanadi Kara, diga lulai de ata, jarema, a gagualemishu, open space. Nale kaune, the sensitivity of the eye. No, Buddha Badara, you will count as a chong? Nava. Edilu, a chongdi, chong, pola, re, chare, sure, dikesarema. The a chong havaga, mianda, the bonsa beetle, lonely, the a lokesa, dema. Ananda, the goshen, the other can they win low bevo, the road, the nea? Shiva, Mashiva. Edo, Lusoi, that tigu, tambo taraga, nebuta. No? Java, when they got Samoji, Bonji got do it. Oh, Lu, a yen, a mere, Baba, Bolly, Yeta. Oh, I live a yen, a mere, got the Java, there's a good Yoraba. No?